ဖျားကနီးလာနေလူရဲ့ဖြစ်စဉ်ထဲကနေဖျားလှုပ်လှုပ်ပါဖျားကဖျားနီးလာနေလှုပ်လှုပ်ပါဖျားရဲ့တကူနဲ့လှုပ်လှုပ်ပါဖျားရဲ့ဇကားနဲ့လှုပ်လှုပ်ပါလူရဲ့ဖြစ်စဉ်ကရောက်ကြမိမ့်မနေမှာဖျားရဲ့တကူကတန့်ရှင်းခြင်းနဲ့လှုပ်လှုပ်ပါဟာလေလုယာဖျားကသူ့ရဲ့တန့်ရှင်းခြင်းကိုယ်တော်နဲ့လှုပ်လှုပ်ပါဒါကြောင့်ဒီနေ့ကျွန်တော်ရဲ့အသက်တာထဲမှာဖျားကိုကျွန်တော်နေရာပေးမ
ဖျားခင်ယင်းစေပါယင်းစေပါတင့်ကိုအဟုတ်ဝိပြတော့တင့်လုံးနေမှာမလို့လားလူတွေကတိတ်ပြီးတော့ဆက်ရှိရတယ်လူတွေဟောဝိကြီးကိုဖျားကျုံမပြဘူးစိတ်ချနော်တင်ကတဏ္ဍာရှောက်လာပြီဆိုရင်ဖျားကဆက်ပြဖျားဆက်ပြဖျားဆက်ပြအခုမာရီဆုံးပြလိုက်တာနဲ့ဖျားကသူ့ရဲ့အဆက်ကိုပွဲထားပေးဖို့သူ့ရဲ့ရည်စားကိုထိမ့်သိမ့်လိုက်ဆိုဟုတ်ကဲ့လူတွေထိမ့်နေတာတင်သာဖျားကိုစိတ်ချတတ်ရင် ဖယားကိုစိတ်ချတတ်တဲ့ယောသတ်ကိုတင့်နာမှာထားတာဟာလေလုယာယောသတ်လည်းတကယ်ဆိုရင်တကယ်ဆိုရင်သူလည်းလက်ခံနိုင်စရာအကြောင်းမရှိဘူးဘသူနဲ့မှမပေါင်းမဲနဲ့ပွေးလာမယ်ဒါပေမဲ့ဖယားလာပြောတော့ဖယားကိုသူယုံတယ်ဘာဖြစ်လို့လဲမာရိဟာဖယားကိုလက်ခံတဲ့အတွက်မာရိလိုမျိုးဖယားကိုနှလုံးသားအကျွမ်းနဲ့လက်ခံတဲ့သူအများကြီးရှိရမယ်ဆိုရင်တင်တာဖယားကိုနှလုံးသားအကျွမ်းနဲ့လက်ခံဖို့ဆုံးဖြတ်ချ
တင်းနဲ့တထက်တဲ့သူတွေဖယားကိုတစ်လို့ပဲလက်ခံတဲ့သူတွေအများကြီးရှိတာလေဟာလေလုယအဲ့ဒီမှာအလုတ်ဖြစ်သွားတာအဲ့ဒီမှာယေရှုမွေးလာဟုတ်လားလူတွေရှုံချလို့မရဖြစ်လာအဲ့တော့မာရိနောက်ပြီးတော့ရှင်းရှင်းလေးလေးထိမ်းရမရှက်တင်ပြီလို့ကျမ်းစာပြောတယ်နော်ဒါဆိုအတိတ်ဘယ်ကမာရိအသွင်းနဲ့ယောသအသွင်းပေါင်းပြီးတော့ဖြစ်လာတာမဟုတ်ဘူးမာရိအသွင်းနဲ့ယောသအသွင်းနဲ့ပေါင်းလာတဲ့အသွင်းသားမဟုတ်ဘူးတမန်တော်ရှင်ရှင်လေးပဲဖခင်ရဲ့တပိုးတော်နဲ့ဖြစ်လာတဲ့အသွင်းသားဒါကြောင့်အတိတ်ဘယ်ကဘာမှပါဘူးလဲဆိုတော့မာရိဟာအာရံကနေဆင်းသက်လာတယ်ယောသကအာရံကဆင်းသက်လာတယ်အကြောင်းအာဒံကနေစစ်တော်ရဲ့သူတို့နှစ်ယောက်လုံးမှာရှိတဲ့အဖြစ်သွေးယေရှုမှာလုံးဝမပါဘူး။ခရီးကိုယ်နဲ့တန်တန်ရှင်းရှင်းနဲ့လာနေနေတာ။အဖြစ်သွေးမပါဘူး။အကြောင်းသူ့ရဲ့ယူလိုက်တဲ့အသွေးသားမှာအဖြစ်တစ်စက်မှမပါဘူး။သူ့ရဲ့ငကိုအထက်မှာဖြစ်ချင်းမှာလည်းအဖြစ်တစ်စက်မှမပါဘူး။ရှောတန်နဲ့မာရီပေါင်းလို့ဖြစ်လာတဲ့အသွေးသားမဟုတ်ဘူး။ဒီအမှဆက်ဖတ်ကြည့်။sorry ကျွန်တော်မတူတဲ့မတ်တဲ့မှာအငယ်25မှာတာဥကိုမဖွားမိတန်အောင်တဝါတမပြုတ်ပဲနေဤတဲ့လောကကြီးညှို့ချမရှိယေရှုဟာတန်ရှင်ခြင်းနဲ့ပဲလောက်လို့နော်အဲ့တော့သူကအခုလူစာတိလာနေပြီလာနေတဲ့လူစာတိမှာငွေးလာတဲ့ကလေးလေးရဲ့တဘာဝမှာမကောင်းတာရောကောင်းတာရောသူဝိရေကမပိုင်းချတာဘူးပိုင်းချတတ်တဲ့အရွယ်ရောက်ဖို့နှုတ်ထမ်းနဲ့ကြားရပြီးစားရတယ်။ဒါပေမဲ့သူယူလာတဲ့အသွေးသားဟာလူစီကဖြစ်လာတဲ့အသွေးသားမျိုးတန့်ရှင်းတဲ့တန့်ရှင်းတာကိုကျွန်တော်မြင်နေချင်တာ။တန့်ရှင်းသောကြောင့်ဟေရှာယခန်းကြီး7အစက်တဲ့အငယ်နှစ်ကိုကြည့်အောင်။ဟေရှာခန်းကြီး7တဲ့အငယ်နှစ်သောရဖျားဤဝိညာဉ်တော်ဒီဟုသောဉာဏ်ပညာကိုပေးသောဝိညာဉ်ကျက်စီတက်ဆွမ်းနိုင်သောတတိကိုပေးသောဝိညာဉ်သောရဖျားကိုသိ၍ကြောက်ရွံ့သောတဘောကိုပေးသောဝိညာဉ်တော်သည်ထိုသူအပေါ်မှာကိန်းဝတ်တော်မူသည်တန်ရှင်းတဲ့ဒီအသွေးသားဟာတန်ရှင်းသောကြောင့်သူကိုယ်တိုင်အထက်ထဲမှာလေဖခင်ရဲ့ဘောကိုသူခြံထားတယ်ဖခင်ရဲ့တတ်နိုင်ခြင်းနဲ့သူနာမည်မဟုတ်ယေရှုရဲ့ empty ဝိညာဉ်ဖြစ်တယ်ဒီအသွေးသားကလည်းတန့်ရှင်းတယ်အကြောင်းသူ့ပေါ်မှာဘယ်သူလာနေမလဲဆိုတန့်ရှင်းသောနေရာမှာတန့်ရှင်းသောဝိညာဉ်တော်ကလာနေတယ်အဲ့ဒီတန့်ရှင်းသောဝိညာဉ်တော်ကလာနေတဲ့အခါမှာဉာဏ်ကိုပေးတယ်ခြင်းစီတက်ဆွမ်းနိုင်တော်တတိကိုပေးတယ်ဖခင်ကိုတိပြီးကြောက်တဲ့တဘောကိုပေးတော်ဝိညာဉ်တော်သည်ထိုသူပေါ်မှာကိန်းဝတ်မယ်ဘာကြောင့်လဲသူသည်တန့်ရှင်းတော်ကြောင့်တန့်ရှင်းသောဝိညာဉ်တော်သည်တန့်ရှင်းသောနေရာမှာပဲနေတယ်တန့်ရှင်းသောအတ္တမှာပဲအလုံးလုံးတယ်တန့်ရှင်းသောဝိညာဉ်တော်ဟုတ်လားအဲ့တော့အဲ့တန်ရှင်တော်ဝိညာဉ်တော်လာနေတဲ့အခါမှာကိန်းဝတ်တဲ့အခါမှာဝိညာဉ်တော်က
ဖယားရဲ့ဉာဏ်ဖယားရဲ့ဉာဏ်စီတက်ဆွမ်းနေတဲ့တတိနဲ့ပညာကိုပေးတယ်ဖယားကိုတီးပြီးတော့ကြောက်တဲ့သဘောကိုပေးတယ်အဲ့ဒီဝိညာဉ်တော်ဒီသူ့ပေါ်မှာကဲဝတ်တဲ့အခါမှာသူဘာပြောလဲဆိုတော့ယောဟန်59ကြည့်ယောဟန်59ယောဟန်59မှာဘာပြောတယ်ဆိုတော့ယေရှုကလည်းတင်တော့အာငါအမှန်ကန်ဆိုဒီကခမည်းတော်ပြုတော်မူသောအမှုကိုတားတော်သည်မြင်၍သာပြုသည်မိမိအလိုအလျောက်အပေအမှုကိုများမပြုနိုင်ခမည်းတော်ပြုတော်မူသည်များအတိုင်းတားတော်လည်းပြု၏ရိုးရိုးလေးနဲ့ရှင်းရှင်းလေးသုံးဖို့ခံထားတယ်နာမန်ကဆိုမင်းတော့ခမီးတော်ပြုတော်အမှုတော်အမှုကိုတားတော်သည်ညင်၍သာပြု၏မိမိအလိုလျောက်သူစွန့်နဲ့သူဒီနမိတ်လက္ခဏာတွေကိုပြုနေတာမဟုတ်ပါဘူးလေလူသားခန္ဓာထဲမှာလာနေနေတဲ့ယေရှုကသူ့ရဲ့ဘုံကို empty လုပ်ထားတဲ့ယေရှုကဝိလာလေကကောင်းတာမကောင်းတာတော့မှမပိုင်ချတတ်တဲ့လူသားစစ်စစ်စာတိကိုယူထားတဲ့ယေရှုကကြီးပြင်းလာတာနဲ့အမျှသူကသူ့ပေါ်မှာတန်ရှင်းတော့တော့တန်ရှင်းတော့တော့ကိဝတ်လာတဲ့အခါမှာသူကြွေးကြော်ဝန်ခံတယ်။ငါအမှန်ကန်ပြောမယ်။ယေရှုလည်းလုံးမရဘူးနော်။ငါအလိုလျောက်ငါမပြုတ်နိုင်ဘူး။ခမီးတော်ပြုတ်တာကိုမြင်လို့ဒါတော့ဟာ။ဒါဆိုရင်သူကခမီးတော်ကသူ့ကိုပြလို့ဒါပြုတ်ပါလို့ပြလို့မြင်လို့သူကပြုတ်တယ်။ငါအစွမ်းနဲ့ငါဘာမှမတတ်ဘူးဘယ်တတ်နိုင်လဲသူ့ဘုံကိုသူချန်တာခဲ့တာဖိလစ်ပိုင်နဲ့ချောက်မှာသူ့ရဲ့အတ္တကိုသူချန်တာခဲ့တာအတိတ်တွေကဘာလဲဆိုတော့တင်းနဲ့ကျွန်တော်ရဲ့ဆုံရှုံသွားတဲ့လူရဲ့အယက်ရာလူသားဆိုရဲဘာမှမတတ်နိုင်တဲ့အနေတွေကနေဖျားကိုနားထောင်ရတယ်ဆိုတာကိုသူလက်တည်တာထူတယ်ဟာလေလုယာအာမင်ဒါကိုမြင်ဖို့လိုတယ်ဖယားကိုကျွန်တော်ရှုံချပြတယ်ဖယားကိုကျွန်တော်ရှုံချလို့မရဘူးဖယားကိုကျွန်တော်ရဲ့အတွင်းနဲ့เนาะဖယားကဒီလိုလာတော့စမ်းစာဖိချရှိတယ်ဖယားကိုလည်းပြောတာဟုတ်ပြီเนาะဒါကြောင့်သူကိုယ်လည်းပြောတယ်ငါအမှန်ကန်ဆိုတာအကြံဖတ်မဟုတ်ဘူးအမှန်ကန်ဟုတ်လားငါအလိုလိုငါဘာမှမတတ်ဘူးခမီးတော်ဒီနေ့ပါကြဒါပဲအူတော့အဲ့ဒါချက်ကြောပြီးဘလုံးမလုံးဒါကြောင့်သူကဘာလို့လဲဆိုတော့မနဲ့ဆော့ပြန်ပြစတာဒီပေးကနေတာညတညာလုံးဖျားနဲ့ခမီးတော်နဲ့အချင်းဒီနေ့တနေ့တာတညာလုံးဆုတောင်းမှနောက်နေ့မှတပည့်တော်ကိုတွေ့တာစိတ်ကပေါ့ပြီးရှောက်ကြရအောင်ငါအလိုလိုငါဘာမှမပြုတ်ခမီးတော်နဲ့ပေါင်းတင်ပြီးတော့သူ့ပေါ်မှာတည်နေတဲ့ဝိညာဉ်တော်ကလည်းအစင်ခမီးတော်နဲ့ပေါင်းသင်းတဲ့အခါမှာသူဒီကောင်းကင်ကပြည့်စုံတဲ့အလိုတော်ဟောသူလာနေတဲ့မြေကြီးထဲမှာပြည့်သွားဘာဖြစ်လို့လဲသူကအမြဲတမ်း communicate လုပ်ဝိညာဉ်တော်အဖြစ်အမြဲတမ်း communicate လုပ်ဟာယောဟန်မိုင်းအစပိုင်းမှာကြည်ပေတီတရရေးအိုင်မှာလူနာအမျိုးမျိုးလာချထားတယ်။ကိုယ်ပိန်တဲ့သူအနာရောဂါဆွဲတဲ့သူနော်မျက်စိကဲတဲ့သူခြေမစွမ်းတဲ့သူကိုယ်ပိန်ချောက်တဲ့သူအနာရောဂါဆွဲတဲ့သူအမျိုးမျိုးလာရေလောက်ရှားချင်လို့လာလောမျောလင့်တာ။38နှစ်လောအနာရောဂါဆွဲတဲ့သူကိုလည်းလာချထားတယ်။လာချထားတော့ယေရှုကရောက်လာတော့ဘာဖြစ်လို့လဲတဲ့။ဩဒီလိုပဲကောင်းကင်ကမှယေဆင်းလို့ရင်အရင်ဆုံးဝင်နေတဲ့သူကအပြောက်တယ်။ဒါကြောင့်ကျွန်တော်ကိုအဲ့လိုမျိုးပြောင်းဒါပေမဲ့မိမမဝင်ဘူးလားလဲဝင်ပါတယ်တဲ့ဝင်မလို့ပဲသွားတာတဲ့ဒါပေမဲ့ကျွန်တော်ရှိမှလူတွေကအရင်ရောက်ရောက်သွားတယ်ကျွန်တော်ကမသွားနိုင်ဘူးတဲ့ဒါဆိုရင်မင်းပါလို့ရှိတယ်နာယောကငင်းချင်လားဆိုတော့နာယောကငင်းချင်တယ်ဆိုတော့အိယာကိုဆောင်ပြီးတော့ထလန်သွားပါမင်းပြုတ်ကငါလွတ်ပြီးပြောလိုက်တယ်လန်သွားတယ်အဲ့ဒီတိယောက်အဲ့ဒီအိုင်နာမှာအဲ့ဒီတိယောက်နမိတ်လက္ခဏာဖြစ်သွားတယ်ဒါပေမဲ့အဲ့ဒီနောက်ပိုင်းကိုဆက်ဖတ်လိုက်ကြံတဲ့လူကမြင်ဘာဖြစ်လို့လဲခမီးတော်ပြတာပဲသူပြတာခမီးတော်မပြတော့ तू မပြုတ်နဲ့သူ့ရဲ့ဘုံနဲ့အတူ तू empty လုပ်ထားရပဲ तू ဒီဘုသူ့ကို totally depend လုပ်ရလဲဆိုတော့ဝိညာဉ်တော်အပြည့်ခမီးတော်အပြည့်ဝအမိပြုတ်အ
အန်တီလောက်ထားတဲ့လူသားဇာတိထဲကနေတော့ဖယားကိုအပြစ်ဝနေရပေးတဲ့ခါမှာဟာမြေကြီးထဲမှာကောင်းကင်ရဲ့အလိုကသာပြည့်စုံသွားတာဟာလေလုယာဖယားရဲ့နိုင်ငံတော်ကဒီမှာလာတည်ပြီးတော့ပြည့်စုံသွားတာသူအပေါ်မလုပ်ဘူးအပေါ်လည်းမလုပ်တတ်ဘူးလုပ်ဖို့လည်းမစိုးစားဘူးဖယားပြောရင်ပြောတဲ့အတိုင်းအတိအကျနားထောင်တယ်ဖယားပြရင်ပြတဲ့ပြတဲ့အတိုင်းပဲသူလုပ်တယ်ရှော့လည်းမလုပ်ဘူးပေါ်လည်းမလုပ်ဘူးကိုမိမိအလိုလျောက်မတတ်နိုင်ဘူးလို့ပြောမတတ်နိုင်ဘူးလို့ပဲပြောတာပဲတတ်နိုင်ရင်သားနဲ့မိမိအလိုလျောက်မတတ်နိုင်ဘူးလို့သူပြောခဲ့ရင်သူလိမ့်လာပဲတတ်နိုင်တယ်အရင်ချင်းရှိနေမတတ်နိုင်ဘူးလို့သူတကယ်လို့သာအဲ့စကားပြောရင်ငါတို့လုံးကမတတ်နိုင်ပါဘူးယေရှုတကွက်ရှုထားပါဘယ်ရှုမလဲရှုရင်သူလူညာဖြစ်သွားပြီပေါ့ရှုရင်သူညာသွားပြီပေါ့ကြည့်ရှင်ယောဟန်ခန်းကြီး၈အငယ်26ကနေ28ကိုဖတ်မယ်တင်တော်မူနိုင်ငါပြောဆိုစီရင်စရာများစွာရှိသောတော်လည်းငါ့ကိုစေလွတ်တော်မူသောသူသည်တစ္ဆာနှင့်ပြည့်စုံတော်မူ၏။သူ၏အထံတော်၌ငါကြားသည်များကိုသာဤလောက၌ငါဟောပြောသည်ကိုမိန့်တော်မူ၏။ဤလောက၌သူ၏အထံတော်၌ကြားသည်များကိုသာဤလောက၌ငါပြောတာ။ခမည်းတော်ကိုယီမိုင်းမိန့်တော်မူသူကိုထုတ်သူတို့သည်မယဉ်ကြ။ထိုကြောင့်ယေရှုကသင်တို့လူသားကိုမြောက်ထားသောအခါငါသည်ဤမိတော်သူဖြစ်သည်ကို၎င်းငါသည်ကိုလိုလျောက်ဘယ်မှုကိုမှမပြုဘဲငါခမည်းတော်သည်ငါနီးပြီးတော်မူသည့်အတိုင်းငါဟောပြောသည်ကိုသင်တို့သိကြလိမ့်မယ်။အဲ့ဒါငါခုပြောမယ်မင်းတို့ဥမာငါပြောစရာအများကြီးတယ်။ဒါပေမဲ့ငါ့ကိုစေလွတ်တဲ့သူကတစ္ဆာနဲ့ပြည့်စုံတယ်။သူစီမှာကြားတဲ့အရာဝဲငါပြောတယ်။သူစီမှာဆိုတာခမည်းတော်လို့ပြောတာအဲ့ဒီတပည့်တော်နားမလဲ။ဒါနဲ့သူထပ်ပြောလိုက်เนาะထို့ကြောင့်တင်တို့ဒီလူသားကိုမြောက်ထားတော့ကကားတဲ့ပုံမှာမြောက်ထားတဲ့ခါကျရင်ငါသည်ဤမိတော်သူဖြစ်ဒီကို၎င်းငါသည်ကိုလိုလျောက်အဘယ်မှုကိုမြမပြုတ်ပဲဟောကားတဲ့မှာတက်သွားတဲ့ခါကျတော့သူကလူသားနေလည်းပဲတက်သွားတာဖယားရဲ့ဘုံနဲ့တဘိုးနဲ့ဒီမှာထည့်ထားပြီးတော့တက်သွားတာမဟုတ်အဲ့ချိန်မှာခမည်းတော်အလိုကိုလူသားနေရာကနေအပြည့်ဝကနားထောင်နေတာ။ငါဒီကိုလိုလျောက်ဘယ်မှုကိုမပြောပဲငါခမည်းတော်ကငါ့ကိုနီးပေးတော်မူတဲ့တိုင်းတာငါဟောပြောသူ၎င်းငါဒီဤမိတော်သူဖြစ်ဒီကောအဲ့ဒီခါမှာလူသားကိုမြောက်ထားတာကျွန်တော်သိတယ်။အန်တီလောက်ထားတယ်။ဘာမှမရှိဘူးဆိုတဲ့တည်းဒါပေမဲ့ Holy ဖြစ်တယ်။ Holy ဖြစ်တဲ့ပြော Holy Spirit နေတယ်။ Holy Spirit နေတဲ့ပြော Holy Spirit အကူအညီအဖြစ်ခမီးတော်ပြတာကိုမြင်ပြီးတော့ပြုတ်တယ်ခမီးတော်စီကကြားတာကိုနားထောင်ပြီးတော့ပြောတာဒါဆိုရင်တိပြာယေရှုကသူပြောချင်တာသူပြောချင်တာမပြောဘူးသူလှုပ်ချင်တာမလှုပ်ဘူးအပေါ်မပြောဘူးအပေါ်မလှုပ်ဟုတ်လားကျွန်တော်တို့ကပြောချင်တာရှောက်ပြောတတ်ပြောချင်တာပြောလွန်းလို့လေသူတော့ဆိတ်ဆိုးသွားနေငါပြောချင်တာပြောပြလိုက်အောင်တော့မှသူပါဖြစ်ဖြစ်ဟုတ်လားငါပြောလိုက်မှငါချိန်နဲ့လေဩလူကဒီလိုလာအပေါ်လည်းပြောတယ်အလိုလည်းပြောတယ်အတင်းလည်းပြောတယ်ဟုတ်လားလူစားတိမှလာနေတော့ခမီးတော်ကိုအပြည့်ဝနားထောင်ပြီးတော့ခမီးတော်ပြောစေချင်တာပဲသူပြောတယ်တတ်တယ်ရှင်းလားဖြစ်တယ်သူဘောင်းကိုသူအတိလောက်ထားပြီးမဲ့သူသက်သေဖြစ်တယ်ဘာလို့လဲခမီးတော်လှုပ်စေချင်တာနဲ့ပြောစေချင်တာပဲဒါကြောင့်ယေရှုကနတ်ဆိုထွက်ဆိုရင်နတ်ဆိုကမထွက်ဘူးမထွက်ဘူးဘယ်ကြောင့်လဲပြောလားမပြောပါဘူးနတ်ဆိုထွက်ဆိုရင်ထွက်သွားတယ်ထွက်ရတယ်ခမီးတော်ကပြောခိုင်းတာခမီးတော်အခွင့်အာဏာနဲ့သူပြောနေတာသူတက်နိုင်တဲ့အပေါ်မှာသူရက်တိကြီးပြောတာမဟုတ်ဘူးသူဒီဝိညာဉ်တော်ဒီခမီးတော်ကိုဒီပန်းလုပ်တဲ့အခါမှာသူပြောတဲ့စကားအတီးလေတက်သိဖြစ်တယ်သူလုံးတရလည်းနမိတ်လက္ခဏာကိုဖြစ်တယ်သူအလိုလိုသူလုံးတာမဟုတ်ဘူးတဲ့သူမတက်နိုင်ဘူးခမီးတော်ကလှုပ်စီတဲ့အရာကိုသူမြင်တဲ့အခါမှာတက်သိဖြစ်တယ်ဟေဗြဲ9ခုနှစ်ဟေဗြဲဩရစာ
အခန်းကြီး9အငယ်9ထောခရစ်တော်သည်လူသားတိအဖြစ်၌နေစဉ်ကာလတေခြင်းမှကယ်လွတ်နိုင်တော်မူသောသူကိုထောခရစ်တော်သည်လူသားတိအဖြစ်၌နေစဉ်ကာလတေခြင်းမှကယ်လွတ်နိုင်တော်မူသောသူကိုကြီးစွာသောကြွေးကြော်ခြင်းမျက်ရည်ကြားခြင်းနှင့်ဆုတောင်းပတ္ထနာပြုသည်ဖြင့်ထိုကြောက်ရွံ့ရာအမှု၌ချမ်းသာရလားလူစားပြည့်အဖြစ်မှနေတော့ငါတဲ့တည်ခြင်းကနေကယ်လွတ်နိုင်မဲ့သူကိုအကြီးအကျယ်သူကြွေးကြော်ပြီးတော့မျက်ရည်ကျပြီးတော့ဆုတောင်းတဲ့အတွက်အဲ့ဒီထဲကကြောက်ရွံ့မှုရကနေသူချမ်းသာချမ်းသာရတာဒီခန္ဓာကိုယ်ထဲမှာလာနေတဲ့ခါမှာသူကတည်ခြင်းတည်တော့မဲ့အရင်ကနေကယ်လွတ်နိုင်တဲ့သူကိုတဲ့ကြည့်ကြအော်ဟဲ့ပြီးတော့မျက်ရည်ချပြီးတော့ဆုတောင်းအပလို့ဆိုသူဒီမှာအတ္တရိကိုချန်ထားတကြောင်ဒီမှာလူတွေရဲ့ခံစားချက်တန်လို့သူမတတ်တကြောင်တတ်နိုင်တဲ့ဖရားကိုသူကတတ်နိုင်တဲ့ခမီးတော်ကိုသူကအပြေဝါအော်ဟဲ့ပြီးတော့ငိုကြည့်ပြီးတော့တကယ်လို့ဒါသူဟာဖရားရဲ့ဘုန်းကိုဒီမှာထည့်ထိုင်ကုန်းစရာနဲ့မလို့အကြီးကျယ်အော်ဟစ်အခုညောင်းကြတယ်မလို့တေးကြတယ်ဒီမှာခြံထားပြီးတော့ဒီမှာလူရဲ့ဆုံးရှုံးသွားလိုက်ရတော့လူရဲ့နေရာကနေနားထောင်ခြင်းနဲ့အပြည့်ဝပြန်ယူပြီးမှဒါကိုတက်တင်ထူတယ်ရှမာကုခန်းကြီးဆက်တော့အငယ်30နှစ်ရှမာကုဆက်တော့30နှစ်ထိုချေနာယီကိုကခမီးတော်မှာတပါအပေသူများမသိကောင်းကင်မှာများမသိဒါတော့လေမသိဒုတိယ second coming ကိုပြောနေတာတပည့်တော်တွေကိုပြောတယ်ဒုတိယချိန်မှာပြန်လာအောင်မယ်ကိုရောဘယ်တော့လာမလဲတဲ့နော်ကိုရောဘယ်တော့လာမလဲတပည့်တော်ကဝိုင်းမင်းနေသင်မောတဲ့ဖမ်းမင်းကိုအစွဲပြေပုံသက်တွေတစ်ခုကိုမှကြတော့ငွေ28သင်တို့ဘာမင်းဒီအခက်နဲ့နှုတ်ရဲ့အရွက်ပေါက်တော့ခါနှွေကာလနင်းဒီကိုသင်တို့တိကြဤထိုနည်းသူထိုเจ้าရာများဖြစ်ဒီကိုမြင်ရလေလူသားဒီတကားဝတိုင်အောင်အနည်းတို့ရောက်တော်မူဒီကိုတိမှန်ကြလော့ဘုရားဒုတိယချိန်ကြောလာမယ်နမိတ်လက္ခဏာရှိတယ်အချိန်အတိကြတာမပြောဘူးအဲ့ဒီတော့ကတော့အဲ့ဒီတော့ကနမိတ်လက္ခဏာရှိတယ်လူသားပြန်ကြွလာတော့ခဏင်းရင်ဒီမောဘာမေရွယ်နဲ့ထူရင်အရွယ်လူထွက်ရင်ဉွေကာလနေပြီထိုနည်းလူထိုအเจ้าရများနော်အဲ့ဒီအเจ้าရတွေမတည်ထဲမှာ24ရက်မှာပေါ်ပြထားတယ်ကောင်းကင်နဲ့မြင်ကြည့်တော့ငါစကားတည်နေထိုအချိန်နိုင်ကိုတော့တဲ့ခမီးတော်မှာတမဘယ်သူများမသိကောင်းကင်မှာသိအဲ့ဒီအချိန်မှာလူသားခန္ဓာထဲမှာနေနေတဲ့သားတော်လေမသိအဲ့ဒီအချိန်မှာ तू မသိဘူးဖယားပေးသိတဲ့အရာကိုပဲ तू သိတယ်ခမီးတော်ပေးသိတဲ့အရာပဲ तू သိတယ်မဆိုပါစို့ तू ကဒုတိယချိန်ပြန်ကြွလာမှာကိုသိရတာနဲ့မသိဘူးလို့ပြောခဲ့ရင်လိမ့်လာပဲလိမ့်နေဆိုရင်အပြစ်ရှိသွားပြီအပြစ်ရှိသွားရင်အပြည့်ရှိတဲ့ကျွန်တော်တို့တည်ပြီးလို့မရတော့ဘူးကဲပြီးလို့မရတော့ဘူးဘာလို့ဆိုတော့ဖယားရဲ့တိုးဆိုတာအပြစ်ကင်းရတယ်ဓမ္မဟောင်းတွေကပုံဆောင်ထားပြီးသားလူတယောက်ရဲ့အပြစ်ကိုရှင်ပြီးမဲ့ဖြတ်ပြီးမဲ့တိုးဟာအပြင်ရောအပြင်ရောအပြစ်ကင်းရတယ်အနာစာကင်းရတယ်ယေရှုဆိုတာကယောဟန်ကပြောတယ်ယောဟန်3:19မှာလူတို့ရဲ့အပြစ်ကိုဆောင်သွားသောဖယားသခင်တိုးငယ်ကိုကြည့်ရှုလို့ယေရှုဆိုတာလူတွေအပြစ်ကိုလာယူပေးမယ်ဓမ္မဟောင်းကတိုးကိုပုံဆောင်တဲ့ဖရာရဲ့တိုးဖြစ်တယ်။ဒါကြောင့်အဲ့ဒီတိုးဟာအပြစ်ကင်းရတယ်။အပြင်းရောအတွင်းရောအပြင်းရောအပြစ်ကင်းရတယ်။ယေရှုကမွေးတဲ့ကအပြစ်ကင်းတယ်။အပြစ်ဆိုတဲ့နေရာမှာရှောက်သွားနေတာအပြစ်ကသူ့ကိုလာချိခိုက်တယ်။ဒါပေမဲ့သူမပတ်သက်ဘူး။သူမပတ်သက်ဘူး။အဲ့ဒီတည်းဖယားရဲ့ဝိညာဉ်တော်ဒီသူ့ထဲမှာအပြစ်ဝကင်းဝပြီးတော့အပြစ်ဝစီစဉ်သွားတာပေါ့
ตุงน้าถองได้หยอกเปล่าแกมัตเตนะเสร็จชิโกครับมัตเตนะเสร็จชิอเมเสร็จชิเยซูดิอณีปาโลชินะมุเปนเนี่ยก้าวเกณฑ์บုံได้กะกาวเมจีปอนได้กะกาวเสียนไปแล้วอควรตะโกชิเหมียวโกงาขันยะบีเอ้อล่ะเพชิงมาเปล่าแล้วสรอะตินขันพี่รอตินจิงกะท้าหยอกพี่รออควรตะโกอานาอาลงโกตุงน่ะ glorify body วิญญาณขันธ์โกพะย่ะบုံเนี่ยตุงแตกจั่วปีได้เฉยมาท้าหยอกปีได้เฉยมาตุงเปล่า အဲ့ဒီအချိန်မှာယေရှုဟာအန်လစ်မစ်တက်ဖြစ်သွားပြီ။အဲ့ဒီမတိုင်ခင်မှာယေရှုဟာဒီခန္ဓာထဲမှာနေတဲ့ခါမှာသူ့ကိုယ်သူလစ်မစ်လုပ်ထားတယ်။မကြောက်နဲ့ဆိုတော့သူကဒီခန္ဓာထဲမှာနေတာတော့ငါသူ့ရဲ့ဘုန်းကိုသူအန်တီလုပ်ထားတဲ့ဘက်သူဒီတစ်ချိန်မှာတနေရာမှာပဲရှိတယ်။တွေးတော့နာဆန်းနဲ့ဆွဲတဲ့အမျိုးသမီးကယေရှုစီရောက်အောင်လာရ ယေရှုစီလာအောင်တာယေရှုအတ္တချိန်မှာတနေရာမှာပဲရှိတယ်မာကုနှစ်ထဲမှာကပေနောင်မြို့မှာအိမ်မှာတရားဟောနေတယ်ရှင်လက်တည်တဲ့လူတွေကိုသူ့ရဲ့မိတ်ဆွေကထမ်းပြီးတော့အဲ့ဒီရှိတိခေါ်လာရတယ်ယေရှုကအသင်မခံခင်ကြီးလူသားစာတီထဲမှာနေနေတဲ့အခါမှာသူဒီလူကဲ့သို့ limited ဖြစ်နေတယ်ဘာကြောင့်လဲသူ့ရဲ့ဘုန်းနဲ့သူတွေကိုသူကခဏ ချန်တားခဲ့လို့ လူရဲ့နေရာကနေပြီးတော့ဖယားစကားကိုအပြေဝနားထောင်ရင်ဖယားဒီဒီထဲမှာအပြေဝစီစင်လို့ရတယ်ဆိုတော့အခွင့်အာဏာကိုလူတွေအတွက်ပြန်ယူပေးဖို့သူတက်တည်ထူနေတာအာမင်ဟုတ်လားဟုတ်လားဒါဖယားရဲ့နီးလန်းအဲ့တော့အခုရှင်မတ်တဲ့26ရှစ်ကိုဖတ်ကြားခြင်းအသိမခံခင်တဲ့အသိခံပြီးတဲ့နောက်ပိုင်းမှာရှိတဲ့အဖြစ်အပျက်ကိုနိုင်ရှင်ပြ သူကထားမြောက်ပြီးတဲ့ခါကျတော့glorify body နဲ့အဲ့ဒီအချိန်မှာဒီသွေးသားပဲဒါပေမဲ့ glorify ဖြစ်သွားပြီဒီသွေးသားကရက်လေးစင်နေသေးတဲ့အစာစားတာစားသေးတယ်ငါစားပြတယ်အသာစားပြတယ်ဒါပေမဲ့အဲ့ဒီ body ကဒီလိုမျိုး limit မဟုတ်တော့ဘူးဒီဟာတားရင်ဒီ body ကဖျက်လို့မရဘူးဒါပေမဲ့ ဘုံနဲ့တိတ်သွားတဲ့ body ကျတော့ဒီ body နဲ့ကင်လို့ရတယ်ချိလို့ရတယ် ဒါပေမဲ့သူ့ကိုဘာမှတားလို့မရတော့ဟာလေလုယအာမင်အဲ့ဒါနားထောင်ခြင်းအဖြစ်ဖြစ်လာတဲ့အခါမှာနားထောင်ခြင်းနဲ့ဝန်ခံသွားတဲ့အခါမှာဖခင်ကချီးမြှောက်လိုက်တာအာမင်အဲ့ဒီတတ်နိုင်သွားတဲ့ယေရှုအခုထဲကျွန်တော်ထဲမှာနေနေပြီလေဟာလေလုယဆိုတော့ကျွန်တော်ကကျွန်တော်ထဲကနားထောင်ရင်ကျွန်တော်ကိုလည်းအဲ့ဒီအခွင့်အာဏာဖခင်ပေးဖို့ရှိတယ်သင်ယုံသလားအဲ့ဒါတတိတော်လေးဟာတတိတော်လေးလူတွေက
พญาจรเข้ามาลาနေပြီလားအဲ့ဒီတတ်နေတဲ့ဘုရားနေပြီလားနေပြီနေပြီဆိုရင်ယေရှုကလူစားတိကနေဝန်ခံလို့မျိုးသင်ဝန်ခံဖို့ဘုရားကိုမကျွမ်းနိုင်နေရဘေးတော့ဒါလည်းရှိတာကိုယေရှုထားမြောက်ပြီးတဲ့အခါမှာယေရုရှလင်မှာကိုထင်ရှားပြတယ်ကျွန်တော်ရဲ့ခန်းထဲမှာတချိန်တည်းမှာပဲအိမ်မောက်ရွာပြန်တဲ့လမ်းမှာတပည့်တော်တယောက်ကိုသူကိုထင်ရှားပြတယ်ထာမြောက်ပြီးတဲ့ခါမှာ glorify body ဖယားရဲ့ဘုန်းနဲ့တကိုးနဲ့သူပြည့်နေပြီနားထောင်ခြင်းကြောင့်လို့အဲ့တော့သူဟာတစ်ချိန်တည်းမှာနေရာတိုင်းမှာရှိသွားပြီနားထောင်ခြင်းပြည့်ပြည့်ဆုံးသွားတဲ့အခါ
ကဲအဲ့ဒီလူသားနေရာကနေပြီးတော့ကျွန်တော်တို့ဘာလုပ်ပြီးလဲဆိုတော့လိုက်ဆိုကကျောင်းကဘုရားသခင်ကြီးအပြစ်နဲ့ကင်းစင်တော်သူကိုငါတို့အတွက်ကြောင့်ဖြစ်ရှိတော်သူဖြစ်စေတော်မူကျောင်းကငါတို့သည်ထို့သူအားဖြင့်ရောက်ခြင်းရှိမှာကျောင်းမတော်သူဖြစ်မိကြောင်းဟာလေလုယာအပြစ်နဲ့ကင်းစင်တော်သူကယေရှုလူသားစာတိလာခြင်းလေကျွန်တော်တို့အတွက်တည်တာထူပြတယ်နားထောင်ခြင်းရဲ့ကြိုးကျဉ်သူတို့ကိုသူပြောလာပြလာပြပြီးတော့အပြည့်ဆုံးအဆုံးစီတူနားထောင်တယ်အပြည့်နဲ့ကင်းစင်တော်သူကိုဖခင်ကငါတို့အတွက်ကြောင့်ယေရှုကိုအပြည့်ရှိသူဖြစ်စေလိုက်တာဖြစ်စေပြီးတော့အကြောင်းကငါတို့ဒီထိုသူကြောင့်ထိုသူအဖြစ်ခမည်းတော်ဖခင်ရှိအပြည့်ဖြောင့်မတ်တော်သူဖြစ်မိကြောင်းဖခင်ပြုတဲ့ယေရှုဖခင်ပြုတဲ့အရာတယ်မကြောင်နိုင်ဘူးလားဘုရားလှုပ်ပြီးတော့တင်လက်မခံနိုင်ဘူးလားဘုရားလှုပ်ပြီးတော့ကျွန်တော်အတွင်းခေါ်ကျွန်တော်ပြောနေတာမဟုတ်လူတယောက်ရဲ့အတွင်းခေါ်နဲ့အာမခံချက်ပြောနေတာမဟုတ်ဘုရားပြောတဲ့စကားကိုတက်တည်ထူပြီးတော့ပြောနေတယ်ဟာလေလုယာတင်ဒီတန့်ရှင်းသူဖြစ်တဲ့ယေရှုတော်ကြောင့်တန့်ရှင်းသူဖြစ်တဲ့ယေရှုတော်ကြောင့်လွတ်မြောက်သူဖြစ်တဲ့ဒါကြောင့်တန့်ရှင်းသူအနေနဲ့တက်ရှင်ပါဟာလေလုယာယေရှုတော်ကြောင့်လွတ်မြောက်တဲ့ခါမှာအဲ့ဒီလွတ်မြောက်ချက်ဖွင့်လာတဲ့မှာအသက်ရှင်ပါယေရှုတော်ကြောင့်ယေရှုသည်တင့်ခဲမှာရှိတဲ့ခါမှာယေရှုရဲ့တန့်နိုင်ခြင်းတဘောကြီးတည့်ရတန့်နိုင်ခြင်းဖြစ်တဲ့ဆိုတာယုံကြည်ခြင်းဝန်ခံတဲ့အသက်ရှင်ပါလို့ဆိုအဲ့ဒါကျွန်တော်ရဲ့အခွင့်အာဏာဖြစ်တဲ့အဲ့ဒါကျွန်တော်ရဲ့အရေးအယာဖြစ်တဲ့အဲ့ဒါကျွန်တော်တို့ရှက်ကြည့်ရမယ့်အရာဖြစ်တဲ့အဲ့ဒါဒီကနေ့အဲ့ဒီယာဖြစ်နေခြင်းပေါ်မှာတက်တဲ့ဖြစ်ဖို့ဘုရားကျွန်တော်လုပ်ထားပြတာဖြစ်တဲ့ကျွန်တော်ခက်ခံခြင်းတော့မဟုတ်ဘူးကျွန်တော်အကြည့်တော့မဟုတ်ဘူးကျွန်တော်ရဲ့အုတ်တုံညာနဲ့စဉ်းစားခြင်းတော့ဘာမှမမူတည်ဘူးဘုရားရဲ့တတိတော်စကားပေါ်မှာမူတည်တယ်မိတ်ဆွေဒါကြောင့်လောကအတွက်တက်တဲ့ဖြစ်ဖို့ဖယားပြုတဲ့ယေရှုတရားကိုသင်ကသဘောတူယုံကြည်လက်ခံဖို့လိုတယ်။ဟာလေလုယာ။ဖယားရဲ့ယေရှုတရားကိုသင်သဘောတူယုံကြည်လက်ခံရင်ဖယားဖြစ်စေတဲ့အတိုင်းသင်ဖြစ်နေတာဖြစ်နေ။ဟာလေလုယာ။ဒီစနေတိုင်းမှာသင်တားဖို့ဝန်ခံပြီးတော့အဲ့ဒီအယက်ရနဲ့အခွင့်အာဏာမှာရိုက်တည်ပြီးတော့လောကတွေတက်တဲ့ဖြစ်ဖို့ဖယားဒီကနေ့ကျွန်တော်ကိုပြုထားပေးတာဖြစ်တယ်။ဟာလေလုယာ။အဲ့ဒါကိုယုံကြည်ခြင်းနဲ့ခံယူပါ။ယုံကြည်ခြင်းနဲ့ခံယူပါ။ကျွေးကြော်ဟာနေ့စနေတိုင်းမှာဝန်ခံပါနေစနေမှာဟောကမ်းပါအဲ့တော့ယေရှုကြီးလက်ခံသူထဲမှာလာနေပြီအဲ့ဆိုတော့ထိုသူကိုလက်ခံများသောသူတည်းဟူသောကိုတော်ကိုရှုံးချတော်သူတို့အားဘုရားသခင်ဤတောပြသောသူကိုမေးတော်မူဤထိုသူဆိုတာယေရှုထိုသူရဲ့ကိုလက်ခံရဲ့လက်ခံသောသူတည်းဟူသောကိုတော်ကိုအပြစ်ပြစ်စားပြီခုနဆိုရဲနေပေါင်းလာနေစပြီငါတို့ကအပြစ်ရှိတယ်အကြောင်းကငါတို့ဒီထောက်သွားပြဖြတ်မှတ်တော့သူဖြစ်တယ်အဲ့ဒီလောက်ပြီးတဲ့ထောက်သူကိုလက်ခံလေကိုတော်ကိုယုံကြည်တော်သူတို့ဟာဖယားသားဖယားသားဆိုတာခုနကောင်းကင်ကနေဆင်းလာပြီးတော့လူရဲ့ဘိုက်ကိုခဏငါပြီးတော့လာနေတဲ့မွေးလိုက်တဲ့ယေရှုဟာဖယားသားအဲ့ဒီဖယားသားရဲ့အယက်ရာကိုကျွန်တော်ပေးပြီကျွန်တော်ကိုပေးပြီအဲ့တော့လက်ခံကျွန်တော်ပေးပြီအဲ့တော့သဘောတူကျွန်တော်အဲ့ဒါဖြစ်နေပြီအဲ့ဒီဖြစ်နေတဲ့ရာပေါ်မှာကျွန်တော်ရက်တည်ပါမိတ်ဆွေအာမင်အဲ့ဒီဖယားသားဖြစ်တော်ပြီကျွန်တော်လည်းတန့်ရှင်းသွားပြီယေရှုတော်ကြောင့်သင်ဘာလို့လို့ဘာဖြစ်ဖြစ်အဲ့ဒါသင်ရဲ့သင်ရဲ့အုံနောက်ကတွေးပြီးတော့စဉ်းစားတာဖြစ်ပြီးတော့သင်အုံနောက်ကိုသင်လက်ခံလက်ခံမယ်ဒါပေမဲ့ဒီကနေ့သင်အုံနောက်ထက်ပို့ပြီးတော့ချီးမြှောက်တဲ့ဂရုတော်လက်ခံပါမိတ်ဆွေအာမင်သင်အုံနောက်ထက်ပို့ပြီးတော့အာမခံနဲ့ဖယားရဲ့ဂရုတော်စကားလက်ခံမှာသင်ဟာတန့်ရှင်းသူဖြစ်ပြီအာမင်သင်ဟာအောင်မြင်သူဖြစ်တယ်အာမင်သင်ဒီခရစ်တော်အထက်ထဲမှာအောင်မြင်နေသောသူဖြစ်တယ်အာမင်အကြောင်းလို့အဲ့ဒီအရာရာကိုလက်ခံပြီးတော့အဲ့ဒီအတိုင်းကိုခံမှာကျွန်တော်ဖယားသားဖြစ်ပြီယေရှုဟာဖယားယေရှုဟာဖယားသားအနေနဲ့မြင်ကြည့်ပုံမှာလာနေတဲ့အခါမှာသူတန့်ရှင်းတဲ့တန့်ရှင်းပြီးတော့တန့်ရှင်းတော့ဝိညာဉ်တော်သူ့မှာနေရခုကျွန်တော်တို့ကယေရှုတော်ကြောင့်အတွေ့တော်တော်တန့်ရှင်းသွားပြီတန့်ရှင်းတဲ့ကျွန်တော်အထက်မှာတန့်ရှင်းတော့ဝိညာဉ်တော်နေပြီအာမင်ကျေးဝတဲ့ယေရှုဟာတန့်ရှင်းတဲ့ခန္ဓာကိုယ်သွေးသားယူရတဲ့တန့်ရှင်းတော့ဝိညာဉ်တော်နေတယ်အခုယေရှုတော်ကြောင့်ကျွန်တော်တို့ကအသွေးတော်ကြောင့်တန့်ရှင်းတယ်တန့်ရှင်းတော်ဝိညာဉ်တော်နေပြီအဲဒီတန့်ရှင်းတော်ဝိညာဉ်တော်နေတဲ့ပေါင်းတော်မရှိဘူးအဲဒီတန့်ရှင်းတော်ဝိညာဉ်တော်အခွင့်တော်အားနာကိုသင်ယုံကြည်ခြင်းနဲ့ဝိတော်တော့အဲ့တော့ဝိတော်တယ်ဝိတော်တယ်ဝိတော်တယ်ဖယားခင်နိုင်ငံတော်ဒီတိချဲမှာလာတည်ပြီဖယားခင်ကောင်းကင်မှာပြည့်စုံတဲ့အလိုတော်ဒီတိချဲမှာပြည့်စုံမှုဖြစ်လာပြီဟာလေလုယာအဲ့ဒီအခွင့်အာဏာကိုဘာလို့သင်မိတော့နေလဲဘာဖြစ်လို့တမဆွဲလန်းတယ်ဘာဖြစ်လို့လောကအရာပဲသူပုံပြီးတော့ဆွဲလန်းချင်နေတာလဲဘာဖြစ်လို့လောကရဲ့လက်စားထားတဲ့အရာပေါ်မှာပဲသင်ချိန်နေတာလဲဒီကနေ့ဂတိတော်ထဲမှာအချက်စီတော်ထဲမှာနောက်ဘက်တော်ထဲမှာမွေးတော့ဟိုဒီကနေ့ဘုရားရဲ့အာမခံချက်ကိုသင်
တတိရှိရှိယုံလိုက်ပါမယ်ရှင်ဟာလေလုယာဟာလေလုယာဟာလေလုယာယောရှုနာဘုရားပါစေကြည ချောင်းကြပါလေယေရှုချောင်း